ပေါ်မြလေးကိုပန်းပြပြီးအတန်းရှင်းရှူရာမျိုးမဖြစ်ချင်မှုဆိုတဲ့ကိုကိုနဲ့မေရှင်ပရိသတ်ကြာလုံးမင်္ဂလာပါရှင်။ပါမီစ်နောင်ကနေပြန်လေးကြိုးစိုးလိုက်ပါတယ်။တရွာလုံးရဲ့အသက်ကိုကိုကျိုးမဖက်ဖိအများကျိုးတက်ပဲကြည့်ပြီးတော့ကဲတင်ပေးခဲ့တယ်။မောင်ပေါ်မြလေးရဲ့အကြောင်းကတော့အခုချိန်ထိတောင်မှလူပြောများနေစေဖြစ်ပါတယ်။ပေါ်မြလေးကရေပေးခက်ခဲတွေကြုံတွေ့ခံစားနေရတဲ့အချိန်မှာသူ
ုင်ငံလုံးကလေးစားရတဲ့ကောင်လေးတစ်ယောက်ဖြစ်လာခဲ့ပါတယ်။ပေါ်မြလေးကအခုမှအသက်12နှစ်အရွယ်လေးသာရှိသေးပေမယ့်အရွယ်နဲ့မလိုက်အောင်ပရိဒစိတ်ဓာတ်အပြည့်ရှိတဲ့ယောက်ျားကောင်တစ်ယောက်ဖြစ်တဲ့အတွက်အကောင်လုံးကတက်နိုင်တဲ့မြတ်ချီကျူးကွန်ပျူတာပြီးတော့ပေါ်မြလေးအတွက်စုငွေတွေလည်းပေးအပ်ခဲ့ကြပါတယ်။ကိန်းဆွေမာတယောက်အဖြစ်ကနေတယောက်ဆောင်နေပေဘက်ကိုကူးပြောင်းလာခဲ့တဲ့ဂူဂူနဲ့သူ့ရဲ့ဇနီးမေရှင်တို့ကလည်းပေါ်မြလေးအားထားပြုနေရတဲ့ဆက်လီကလေးကိုဝယ်ယူပေးခဲ့တဲ့အပြင်အထက်တန်းပြေးဆုံးတဲ့အထိကျောင်းစိတ်အဝဝကိုတာဝန်ယူပေးမယ်လို့ကတိပေးထားခဲ့ပါတယ်။သူတို့ဇနီးမောင်နှံကပေါ်မြလေးစီကိုကိုယ်တိုင်သွားပြီးတော့ဆက်လီကလေးကိုပေးအပ်ခဲ့တဲ့အပြင်ပေါ်မြလေးနဲ့လည်းခင်မင်ရင်းနှီးစွာစကားပြောဆိုနေတဲ့ပုံရိပ်တွေကဆိုရှယ်မီဒီယာတစ်ခွေမှာအရန်ပြန့်နှံ့နေခဲ့ပါတယ်။ဒီလိုမျိုးအသက်ငယ်ငယ်ရွယ်ရွယ်လေးနဲ့တိတက်လိမ္မာလွန်လှတဲ့ကလေးလေးကိုချီကျူးအားပေးပြီးတော့စုငွေတွေချင်းမျက်နာကကောင်းမွန်တဲ့လောရတစ်ခုဆိုပေမယ့်တချို့မနာလိုကြတဲ့သူတွေကတော့ပေါ်မြလေးနာမည်ကြီးနေတာကိုအခွင့်ကောင်းယူပြီးတော့သူတို့ပါနာမည်ကြီးခြင်းတဲ့အတွက်အတန်ရှင်ရှာနေတာဆိုတဲ့ဝေဖန်မှုတွေလည်းရရှိနေပါတယ်။ဒါကြောင့်ဂူဂူနဲ့မေရှင်တို့ဇနီးမောင်နှံကလည်းပေါ်မြလေးနဲ့ပတ်သက်ပြီးတော့သူတို့အနေနဲ့ပုံပြီးအောင်မြင်လာအောင်အတန်ရှင်ယူချင်တာမျိုးလုံးဝမရှိဘူးလို့ပြန်လည်ဖြည့်ရှင်းလာခဲ့ပါတယ်။ဒီမတို့အနေနဲ့ပေါ်မြလေးကိုအခုလိုမျိုးကူညီပေးခဲ့ရတာကအရွယ်နဲ့မလိုက်အောင်တိတ်တလိမ္မာလွန်လှတဲ့ကလေးငယ်လေးကိုချင်းမျက်နာဖြစ်တယ်လို့ကလေးရဲ့ဘဝအဆင်ပြေစေဖို့အတွက်စေတနာကလွှဲရင်ကျန်တာဘာမှမရှိဘူးလို့ဆိုပါတယ်။အခုဆိုရင်လည်းကလေးကိုကောင်းမွန်တဲ့လမ်းကြောင်းတစ်ခုဖြစ်အောင်လမ်းဖောက်ပေးခဲ့ပြီဖြစ်တာကြောင့်ပေါ်မြနဲ့ခဏခဏတွေးဆောင်ပြီးတော့ဆိုရှယ်မီဒီယာမှာမျက်စိနှောက်စီမဲ့လောက်ရက်မျိုးတွေလုံးမမဟုတ်ဘူးလို့ဆိုပါတယ်။ပေါ်မြလေးကတော့တတိယတိုင်းအမြဲတမ်းဖုန်းဆက်ပြီးရောဂျေဇုတင်စကားပြောတာတွေ့ကျင်ကြောင်းပြောတာတွေလုပ်ခဲ့ပေမယ့်ဒီလိုမျိုးလေးပဲအဆက်အသွယ်လုပ်သွားမှာဖြစ်ပြီးအပြင်မှာခဏခဏတွေ့ဆုံပြီးရောပေါ်မြကိုဗန်းပြပြီးအတန်ရှင်ယူတာမျိုးတွေမဖြစ်စေချင်ဘူးလို့ဆိုပါတယ်ပေါ်မြလေးနေနေကလည်းသူတို့ကိုအာကိုအားထားပြုပြီးတော့သူ့ဘဝအတွက်ကိုကိုယ်တိုင်မစိုးစားချင်မယ်အာရော့သွားမယ်အဖြစ်မျိုးလုံးဝမဖြစ်စေချင်တဲ့အတွက်ကလေးကိုကိုအားကိုကိုးနိုင်တဲ့ယောက်ျားကောင်းတစ်ယောက်ဖြစ်အောင်အဝေးကနေပဲပြိုးထောင်သွားမှာလို့ဆိုပါတယ်ပေါ်မြလေးကိုတက်နိုင်တဲ့ဘက်ကနေကူညီခဲ့ပြီးဖြစ်တာကြောင့်ခဏခဏတွေးဆောင်တာမျိုးမပြုလုပ်တော့ဘဲကလေးကိုဗန်းပြပြီးအတန်ရှင်းယူတဲ့အဖြစ်မျိုးလုံးဝအပြစ်မခံဘူးလို့ပြောလာခဲ့တဲ့အပေါ်ပရိသတ်ကြီးတို့ရဲ့အမြင်ကိုလည်းပြောပြခဲ့ပါအောင်ရှင်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုအားပေးရတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါတယ်ရှင်